你要分别了，来我往这里报，是吧？我们要的时候没要了，我弟弟要了。完了吧，全国都杀遍了。完了吧，全国都杀遍了。哎，三十的赔礼，那不能嘛？太难了，姐妹们，喏。我那不给你老米碗，那脏了。对，喏，就那麦子，就那吧。 3 ลับบ่ซาบิเตียวทูเตียวโอเคครับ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 คร
高满的嘴脸。Let three bar. Four, one, One five bar.
One fight, one ma. Fight one, save it, ma. But then, who save it, no? Fight one, ma. Call ma, no. One, leave all. Wait, how are you? One fight, one. Oh, no, we're not touching it. No, good. I'm not fight one more. Fight one more. But I'm going on 9 months ago. But I'm challenging a good fight one more. You wear a badam here, no? One fight bar. One fight bar. One fight bar, no, but that's a chimney saying, you know, to go on. One fight bar. Fight one bar. One bar, but that's a chimney, you know, to go on, but that's a chimney. How the other machine, you're not going to fight one bar. ก้าวหนึ่งก้าวมาเนาะปัจจัยเนาะปัจจัยเนาะก้าวหนึ่งสิบวันมาเนาะปัจจัยชิ้นนี้สิก้าวหนึ่งสิบวันมาเนาะปัจจัยเนาะนิ้วหนึ่งเนาะปัจจัยเนาะปัจจัยชิ้นนี้ตัวเราเสียเวลาก้าวไป One十八，三百七毛的。One十八，别。One十八。赔一三百八。没有那个，没有那个，没有那个。十五万吗？哎，帮你们。高嘛，喏。 高嘛，喏，万十八，万十八的，我们好点，不但高点也不咯，不但高点咯，不但没有那内幕不了的。好，不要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 ，
ကျောင်းသားတို့အမှတ်တက်နော်3စစ်ပါ3စစ်ပါ3စစ်ပါကောင်းပါပဲရှိပြားနဲ့တက်ရှင်ဝနာဘရော့ကက်လုံးကျောင်းတော့ပြန်မိပါပြီနော်စစ်3ပါလုံးပြန်မိပါပါဝနာတို့စားပြန်ချေလိုက်ရယ်ဝနာစစ်3ပါစစ်3ပါဟေးဟေးအဲ3စစ်ပါမှ3စစ်ပါအဲ့ချင်းတွေတော်တော်ဆဲပြတော့ဒီနေ့ကွယ်မှာ3ပါ3စစ်ပါကောင်းပါနော်ဘာနာခရိုကောင်းပါ3စစ်စစ်3ပါအာဒီနေ့တနေ့အကောင်းဆုံးပွဲလို့ပြောလို့ရတယ်ဘာမှမပါဘူးစစ်3ပါဒီပွဲလည်းကြီးကောင်းတယ်ဗျာနော်တမ်းရလေးပါလေဒီကြည့်လေအများကြီးထွက်တယ်18တိမင်းကုန်ရလားဟမ်မင်းကြည့်ကြဖလို့ရအော်ဝင်လာလို့73ပါကောင်းပါနော်ပတန်တော့လုံးဝပြောနေပြီနော်ပတန်တော့73ပါဗျာနော်လေးတိုက်နေပြီနော်လေးတိုက်နေပြီနော် 73 ပါ73ပါဟာကောင်းလို့လည်းများဂျုံကြီးရတယ်ဟယ်လိုไอ้3ผิดไปเนาะปะตันโนชิ่มแม่ยัดไว้เนาะไอ้3ว่ะตะนาวนี่ตะไปว่ะปะตันก็ลงอ่ะมันก็ลงอ่ะเนาะตอกนี้เนี่ยตอกนี้เนี่ยปิดนี่เว้ยเนาะหัวบกูหลั่นตายหัวบกูเนาะไอ้3ผิดไปเนาะงาแม่กว่าไอ้ตายหัวเนาะแม่จะตายหัว
လိုင်းတန်ရသူကတိတ်ဆိတ်သွားလုံးမယ်နော်ပတ်တာတော့ဟုတ်တယ်ဒီထက်အောင်ရနော်ပတ်တန်ရှောင်းရုံးနဲ့လည်းရတာတော့ပေါ်တော့ပြေးပါတော့အစဲကံအစုံလဲခံရတော့ချင်းမင်းသားလို့ပြောတာမျိုးရည်ပဲဒီလိုပတ်တန်ကောင်းရင်နိုင်မလွယ်ဘူးဂျူအီပဲရောက်သွားတာမင်းလည်းလာတယ်3 8ကလာပါပဲနေသရီအိတ်ပါအိတ်ပါသရီအိတ်ပါဘေးစားပေးပါလေမကုန်လို့ရတာကုန်လို့ရတာဟာဘူးလိုက်လေဟာကတော့ကောင်းနေကတော့ကောင်းနေကတော့အိတ်သရီပါအိတ်သရီရောတန်းကမိုက်တယ်နော်အိတ်သရီပါအတန်းတော့တော်မြူးနေပါလေနော်မြူးချိတ်ရမိတယ်ပဲနော်မြူးလည်းမြူးပါလေသူတကယ်လည်းကောင်းတယ်ဒီနေ့ဖွင့်မှာရှင်းနေလေဆက်တာနော်တော်ကောင်းတယ်ပဲအဲ့ဒါမြူးနေနော်အဲ့ဒါမမိုးတော့ဘူးလည်းမတတ်ဘူးဗျာသိတယ်ရတာပဲနဲ့မင်းတက်ပြီ။ဒီနေ့ပြောတော့ဖတ်နေပြီးပါပြီပါ။ဟုတ်ကဲ့နော်။3 8ပါပဲနော်။ပတ်တန်နဲ့ကြောင်းတန်းနဲ့တော့ရည်နေပြီနော်တစ်ခါတစ်ခါပြရမယ်ပဲနော်။ပြီးပါရ။ဖတ်ပါဝနာကိုလည်းဖြတ်ရော။ကောင်းပါနော်ဝနာရဲ့နှစ်ထပ်တည်းကလုံးဝဂုံးကြီးနဲ့ပြည့်တယ်ကြာနော်။ကြောက်စီရပြီအာတော့ဘာ။ပြောခဲ့ရတာနော်။အေး3ပါကောင်းနေတော့လုံးဝကိုရောမကောင်းဘူးတကယ်အားပါရပါလားရဲ့နှစ်ထက်တည်းကလည်းကဲကောင်းတယ်ဗျအေးဆန်ဆန်အဲ့3ပါဟုတ်ရောကန်ရှုကန်လိုက်တော့မာရယ်ပတ်တက်ဖန်ပါဟုတ်ကဲ့ပါ3 8ပါအမတ်3ရေချိုးတမန်နဲ့မပြေတော့ပြေးလို့ပြေးမချိုးဘူးအေးရချိုးအေးလေးဒီမာဒီမာဆင်းရပါလေပတ်တက်အောင်လို့ချိုးလဲပါโฟ8ပါ4 8ပါเนาะဘယ်ကြီးလို့အမှတ်တက်လာเนาะ4 8ပါမနာမပေါ်နိုင်နေလေ4 8ပါဗျဟုတ်တယ်ရေမင်းတို့ရေเนาะចောင်းလာအနိုင်ကောင်းပါဗျာမင်းပေါ်မှာပြုံးပါဘာလွတ်တယ်လွတ်တယ်ဘာမဖြစ်ဘူး5 8ဖြစ်သွားရင်เนาะဘယ်ကြီးလို့အမှတ်တက်လာဗျာเนาะ5 8ပါเนาะပတ်တန်တော့တော့5 8ပါဗျာပတ်တန်အတန်နဲ့ညင်သွားပြီဗျာဒါတော့သူတို့ဓာဘီလို့ပြောလိုက်ရနော်ဓာ6ညှိပြီးတော့စော်နေရတယ်ဒီ3ဒီ3နဲ့နော်မကြဖြစ်ကြရနော်ကောင်းပြီပါလေရှိရှိဘယ်ရောက်ကြပေါ်မဲတာလဲကျော်တယ်မင်းကနှစ်ဘွားတိုက်ဝိုင်းပါဟဲ့ဆိုတာကြီးဟဲ့ဆိုတာလည်းကြီးပါတော့ဟုတ်ကဲ့ဂျူရီတိပေါ်ဝင်ဖို့ဆားပါဟုတ်တယ်နော်ဝနာရဲ့ပြည်တော်ကကောင်းတယ်ကောင်းတယ်ဆိုတာကြီးရှိတာfight 8ပါโอเคပါခွေမတားဆိုင်ကလေးပါ68ပါ68ပါတော့ចောင်းသားတို့ဟုတ်ပါမှတ်လိုက်လာပြန်တော့နောက်က68ပါတကယ်ကောင်းတဲ့ပွဲတွေပါဗျာလည်းမရှိဘူးပြောချင်မှာပါเนาะခွေတော့ပြေးရကြောင်းရောက်ကိုဘာလို့ဘာလို့ဖိတို့ကလားဖိတို့ကလားမင်းတို့ကလည်းလို့မင်းတို့ကလည်းမင်းပါလို့မင်းတို့ပါလို့ဒီမှာမရှိနဲ့အေးစစ်ပါအဲတော့အေးစစ်ပါမနော်နားလို့ပါလို့ပေးရတယ်ဒါနဲ့ပြန်ပါမယ်ယောဒီကတင်တာသာကြိုးလို့စီးနေတယ်အရောတော့မရှိဘူးအရောတော့မရှိဘူးဟာခဲရည်ပါခဲရည်ပါဟာဒီနဲ့မလို့လွတ်နေတယ်အခုကတင်တာပြန်ကြထီးတာဟုတ်တယ်ကျွန်တော်မတိ့မေးတာထောင်းတဲ့လူရရအောင်ဟုတ်တယ်ထောင်းလိုက်တော့မှန်းတယ်ဒါပေမဲ့ပုံမှန်ကျွန်တော်ပြောပါပုံမှန်တိရမှာလိုက်ရတယ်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 ဘယ်လိုလဲအေးစစ်ပါဗျာနော်အေးစစ်ပါအေးစစ်ပါဗျာနော်နည်းနည်းနားလည်မှုလွဲပါဗျာနော်ကိုယ်ရောတိကုန်ပြီညီကုန်ပြီလားအေးစစ်ပါဗျာနော်အေးစစ်ပါโอเคပါကိုကြီးโอเคပါเนาะတော့ပြန်ပါမယ်ဒီနေ့စစ်အိတ်ပါစစ်အိတ်ပါဒါတော့နောက်တစ်ချိန်လဲဟိုဘက်ဒီဘက်တို့ကဖြစ်နေပါတယ်เนาะဒီတွဲဒီတွဲရေเนาะဒါဘီလို့ပဲပြောလို့ရတယ်เนาะဒီတွဲတွေကလိုင်တန်နဲ့တည့်တော့ကောင်းပါเนาะဝနာရဲ့နှစ်ဖက်တွေလုံးဝ good တယ်ဗျချမ်းရလွင့်ရကဒါနမရမြင်ပါမယ်တမက်ရောက်တော့အဲ့ဒါအပြစ်ပြောလို့မရဘူးဟုတ်လားမင်းကပွဲတယ်စစ်အိတ်ပါကောင်းပါတော့ចောင်းသားတက်ရှင်တော်တော်ကောင်းတယ်ပဲเนาะចောင်းသားတော့လောက
နောက်တက်တွေမှာတော်ကောင်းတယ်ကြောင်းသားတော့စစ်အိတ်ပါဗျစစ်အိတ်ပါလာကဲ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 လာအေး7မှာပတန်တို့စားပြပါအေး7စားပြချိန်ပါဗျာနော်ဒီကိုစားပြပါ7 8ပါ7 8ပါဟုတ်တယ်နော်ပတန်ဝဲကြည့်ရာသမျိုးစုံရတယ်7 8 okay ကြည့်နေပါဦးနော်ကျွန်တော်မျိုးကြီးကျွန်တော်ပါပဲရှိပါသေးတယ်8 7မှာဂျုံကိုတော့စားပြပါနော်8 7ပါကိုရမော်လေးကျွန်တော်ကိုမနေနဲ့အဲ့တော့ပြင်လေးထားလိုက ဟယ်လိုကောင်းပါနော် 7 8ပါဝနဘရော့ကင်ပြီပဲလေစက်ထုတ်ပါနော် 7 8ပါအသက်ရှင်မှာတော့အကောင်းဆုံးလို့ဆိုရမယ်ကျွန်တော်မှတယောက်ဖြစ်နေတယ်နော်အခုက7 8 7 8ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အမှတ်2 8 oh အမှတ်2 right နော်ဘယ်ကြီးလို့အမှတ်2 right ပဲနော်လိုက်တရား10မှတ်တရတော်အတွက်10မှတ်ပဲနော်ပွဲတော့ကြည့်ကောင်းတယ်နော်ဟုတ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 ်ဟ
ကောင်းပါလေပတ္တန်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 ကောင်
အဲ့ဒီပူကောင်းနေတာပတ်တန်းပူကောင်းနေတာဗျာအော်နိုင်တွဲပါနိုင်တွဲပါဘာနာဖတ်လိုက်တာဖိင်းနဲ့တယ်ဗျာနော်လာပြီးကောက်ပြီးကိုယ်ကကင်တက်သွားတယ်လက်ရှင်နဲ့အားပြလို့ရနော်နိုင်တွဲပါဘာနာပွဲကောင်းတစ်ပွဲပါဗျာဒီကမှာတော်ကောင်းလာပြီဗျာကဲ။ဟောနေ။ဒီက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 နေ။ကောင်းတယ်နော်မကတ်နေရတော့တကယ်ကြည့်တော့လည်းပွဲပွဲပါလားဘယ်ယူဆက်မတ်နော်ចောင်းသားတို့ဆက်မတ်ပတ်တန်တို့ရှစ်မှတ်ပါဆက်မတ်ဆိုတာများတော့အော်လက်တွဲလက်တွဲပါလက်ចောင်းသားတို့ဆက်မတ်ပတ်တန်တို့ဆက်နှစ်မှတ်ပါကောင်းပါတော့11တွဲပါပြန်လိုက်လာပြန်တော့လိုင်းတရာတော့လုံးဝ11တွဲဖြစ်သွားပြီနော်ဘနာတော့မှတ်တယ်ပြန်ညှိပြန်ပြန်တော့11တွဲပါပြန်ကြည့်အောင်လည်းတွဲပါတွဲအောင်ဖြစ်တော့ပါပြီတွဲအောင်ဖြစ်တော့ပါပြီចောင်းသားတို့12မှတ်ရပါတယ်နော်ဂျုံကိုပတ်တန်တို့လည်း12မှတ်ပဲဗျာနော်တွဲအောင်ပါဗျာနော်ဒီကမာလွေပတ်တန်ကိုပြောပြမယ်တွားချွတ်သွားမယ်တင်တာဟုတ်တယ်ဟုတ်ကဲ့တွဲအောင်ဖြစ်သွားရင်နော်အမှတ်တရတော့လုံးဝအနေစုံနဲ့ရောက်လာတယ်နော်ဘာကြီးဆက်ဖြစ်မလဲတော့စောင့်ကြည့်ရမယ်နော်တိုင်တယ်ပါပဲဟုတ်ကဲ့တတ်ပေးတယ်ပွဲပါဟုတ်ကဲ့မှန်တယ်ဗျကိုတိန်းဆိုရင်ကျန်တဲ့ရလက်ကိုတိလိမ့်မယ်ဟုတ်ကဲ့ပါဗျာတွဲအောင်ပါဂျုံကိုတို့စားပြပါတော့ကောင်းပါတယ်ကောင်းပါတယ်ကတော့ရရှိမလားတွဲအောင်ပါဗျာနော်ပတ်တယ်မယ်ဟုတ်ကဲ့မရှိသေးပါဘူးဗျာမီဆောင်စင်ကမီဆောင်စင်ကကဲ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 က
ကျွန်တော်မြင်မယ်လေကျွန်တော်တော့ပြောလို့မရဘူးလေအဲ့လိုရှိတယ်เนาะအဲ့လိုရတရားတွေပြောလို့မရပါဘူးเนาะဒါစကားတခေါင်းနဲ့ဆိုရင်အဲ့လိုပြောလို့မရဘူးလေသူတို့နားလည်းမူနဲ့ခတ်ကြပါတော့ဒီကစားသမားတွေအများကြီးပြန်တွေ့နေမှာဟာရောဘယ်နည်းနည်းပတ်တန်တို့ဘက်ကနွားလေးရပါဖြစ်တယ်ဒီနွားလေးလည်းမရှိဘူးဟုတ်တယ်ဟုတ်တယ်နာကြီးနဲ့ဆင်းအောင်ကြောက်သားဖောင်းနေမဟုတ်တယ်ဗျနားကြီးကျွန်တော်မြင်မယ
ငါခြေဝဲပြီးရတော့တံခွဲလည်းတော့ဒီဘက်ကမှတ်ရမယ်ခြေဝဲပြီးရတယ်မှတ်ရမယ်ဆိုတက်လို့ပြီးနေဒီမှတ်တွေကလည်းအနေဆုံးလေးရောက်နေတော့ဒါတစ်ဖက်နဲ့တစ်ဖက်ကအ short ပေးလို့မရတဲ့ပုံစံမျိုးဖြစ်နေပဲနော် short ပေးလိုက်ဟိုဘက်ကလည်းမှတ်တတ်သွားမှာဒီဘက်ကလည်းမှတ်တတ်သွားအပုံစံမျိုးဆက်နမှတ်တူနေပြီအဲကြောင့်ဟုတ်ကဲ့ကိုစီယာပြောရင်ကိုစီယာမျိုးရေအော်လာထူးရေဟုတ်ကဲ့ဖြစ်တတ်ပါတယ်ကိုကြီးဟုတ်ကဲ့လောပြန်စင်းသွားပြီဘောင်းကြီးဟုတ်ကဲ့ဒါတော့လောကသူတို့စင်းလိုက်ဖြစ်ကုန်ပြီလောအောင်လောအောင်ဖြစ်ကုန်ပြီရောဖြစ်ကုန်ပြီရောလောအောင်ပြန်ခတ်မယ်တဲ့နော်ဆယ်မှတ်တူငါမဘက်ခတ်တော့လဲနော်ဒီကွယ်ဘေးကြီးလည်းတော်တော်ပါထားလို့ပြန်နော်ဘေးကြီးလည်းမြန်ပြီးတော့သူတို့အလေတကြီးပြန်ခွာတော့ဘေးကြီးကလည်းနည်းနည်းစကားများမပုံနေမှရှိလို့သူတို့လက်အောနဲ့ပြန်ကစားမယ်လို့တော့ကြားသိရတယ်နော်ဒိုင်းတခိုးကဟုတ်မှန်တော့မှန်တယ်ကိုဒိုင်းတခိုးတော့ဆောက်လို့မရဘူးဒိုင်းကဘာမှနားမလဲတဲ့တော့ဒိုင်းလေးကပြန်တော့မှပြန်ကြည့်ကြည့်လို့ရတယ်ဒါမှမဟုတ်ဘာလဲဘာလဲသူကဘာလဲတော့မှန်တယ်ရှင်းလို့လိုက်ကြည့်ဟုတ်โอ้ล่ะนี่เนาะป้ายเนี่ยจรังเนี่ยฉีดแล้วฉีดเลยฉีดอ่ะโอเคจ้าจักกว่าเลยโอเคโอเคสายอ่ะเสร็จมาดูแล้วออเดอร์ไปแล้วสายเลยอ่ะยังพี่แล้วเนี่ยมาปกติอยู่เนี่ยปัดได้อ่ะปัดได้อ่ะปัดได้อ่ะซาเปลุล่ะซาเปลุมาล่ะซาเปลุมาแล้วซาเปลุไปแล้วนี่ออกมาจ้ะครับကိုယ်မလဲရတဲ့အကြည့်ကဲချောင်းလိုက်ကြည့်မြအောင်ဘူးလုံးကြီးကိုရှောင်းလာတယ်ဟဲ့နော်ဟဲ့ဟဲ့ရှောင်းလာပါမယ်လာဩပါလိုင်းတရားဘက်ကစားပစ်ပါအခုလိုက်စားပစ်လာပါဦးရေเออแล้วอ้อบาเปียชื่อโยมยี่โยมเนาะบาเนี่ยเสร็จแล้วเสร็จมาดูบาเนาะปัตตันโนซาไปบาเสร็จมาดูบาเปียเนาะเวยก็เสร็จมาดูบาเออ
လက်အောပါဗျာနော်ဗျာအောပါဟုတ်ပါဗျာနော်အဲ့ဒါဘေးကြီးရဲ့ချင်းနဲ့တော့ဆယ်ရက်တော့တော့ကောင်းတယ်နော်ဖြစ်ကုန်ပြီကိုဟုတ်တယ်မတည့်ရဘူးဟုတ်တယ်ဆယ်မှတ်တူပြန်ကစားတော့ကိုအန်နဝါလိုင်းကြီးရှင်းတော့မလူတင်မလိုက်လားဆိုတော့မသိပါဘူးသူကလည်းမချိလို့ဝင်လို့ပြန်လာတော့ဒိုင်ရန်ဟိုးဘရိုမီရဲ့အစေရကောင်းနေကြဝမ်းလက်ပါဘယ်ကြီးရောကျောင်းသားတို့အမတ်တက်ပြီဗျာနော်လေဗန်လက်ပါဗျာလေဗန်လက်ပါတွဲလက်ပါတွဲလက်ပါဗျာဒီဘက်ကဝနာရဲ့တက်ရှင်းတို့ကတုံးလေးရဲ့တော်ဆယ်ထားတွေ့ရနော်တော်ကောင်းတယ်เออดูอีปลาลงอ๋อลัดต้วยบาจงโกไก่มีตัดตัดวะเนาะก้าวมาเลยลัดต้วยบาเปียยังผิดบ่าวกูตีไปไอ้หลูละหมดบ่าวเนาะฉิได้ปูยินในมาเนาะจี้ม้ายปูยินเลยเว้ยถ้าอ่อยินจ๋ามากะซาตะมาเนี่ยก็ไม่รู้ไม่เอาก็มาเนาะตวยเล็บบาวนะป้าเนาะแก้มาครับตวยเล็บบาเออตวยวนะตัดเส้นเปาะเลยหมูยิงกองเนี่ยปิดมาแล้วชิ้นมาเลยก็เอาเลยนะหมูบะกระดงนี้รูอ่ะเสยนะเนาะกระดงนี้รูเผยอยู่แล้วตลอดเสยแล้วชิ้นนี่ผวาเนี่ยเนาะตัวตาเสยก้องกว่าဟုတ်လက်ဖြစ်သွားပါပြီ။လိုင်တရာအတင်းကမဲဆာလက်မကိုရပါရနော်။ဒါတော့ဂျူးမရှိတော့ဘူးနော်။တို့နှစ်ပတ်ဆယ်မတ်တူပြန်ဆင်းနေဂျူးမရှိတော့ဘူးပြောတာပဲတန်ရနော်။ဟုတ်လက်ပါ။လက်ဟုတ်ပါ။လက်ဟုတ်ပါ။ပတန်တို့ဆက်ยาดิเมเฮ้ยไอ้คนเนี่ยเฮ้ยไอ้คนเนี่ยทุกวันไอ้บ้าคนละเตียวไปได้ครับโอเคตัวเนี่ยไปอ่ะหมดเลยตัวเนี่ยช่วยได้ทีละเนี่ยเนาะโอ้บักก็ชิ้นนี่เสร็จว่ะครับไอ้จังหุบเล็บบ่าหุบเล็บบ่าလာဟုတ်ပါဝနာတို့စပြပါအမတ်ပနဝါဟုတ်ဖြစ်သွားရနော်ဒီအမတ်တွေကလာခံလို့မရတော့ဘူးနော်လာဟုတ်လား sorry ပါလက်ဟုတ်ပါဗျာဝနာ broken low မိပါနော်ဝါဟုတ်ဝါဟုတ်ပါဝါဟုတ်ပါနော်ဒါဂျူးမရှိတော့ဗျာနော် direct gang gain တော့ပါဗျာနော်ဒီမတ်တွေကတော့ဂျူးမရှိတော့လဲပန်ဟုတ်ပါဟုတ်ပါ။နေရာချောင်းကိုကြည့်ပါ။အားရပါဘူး။ဟေးမိမိ။ဟုတ်။ဟုတ်အလဲမမ။ဟုတ်ပါ။အလဲမမ။ဂျူးရှိတော့ပါဟုတ်ပါလား။ဟုတ်အလဲမမလိုင်တာတဲ့တိုင်အောင်ငါတောင်းတာနော်။ဟာတော့နင်းပါပဲဗျ။ဟုတ်ပါဘူး။မင်းရတော့ပွဲစီ။ဟာလည်းဗျ။ဟုတ်ပါဘူး။ဒါကတော့ဒါကတော့မင်းရတော့အမှတ်တော်လူတင်ရတယ်။ဒီနေ့တားရပွဲစီအကောင်းဆုံးပွဲတစ်ပွဲပါ။ကဲဖေးတို့စပစ်ပါနော်ဟုတ်11ပါ11ပါဟုတ်11ပါဖေးစပစ်ပါဟုတ်အားကျောင်းသား project လုံးမိပါနော် point 11ဖြစ်သွားပြီနော်ကောင်းပါတယ်နော်ဖေးကြီးတို့ကရုံးလေးတို့ကျောင်းသားတို့ဒိန်းချမှတ်ရပါနော် point 11ဖြစ်သွားပြီနော်ကြောက်ပါလေကြောက်ပါလေဟဲ့လားပြီးဆုံးပါနော်25မှတ်17မှတ်နဲ့လိုင်လာတဲ့တဲတော်အသင်းတို့25မှတ်17မှတ်နဲ့အနိုင်ရရှိပါနော်ကျေးဇူးတင်ပါနော်ဒါတို့ပွဲပြီးတော့ရှင်းချင်းသံသမိုင်း